အားလုံးပဲမင်္ဂလာပါတူတိုးရ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဥယျာဉ်ခြံစိုက်တဲ့ဝါသနာရှင်တွေအတွက်စိတ်နှောက်ယှက်ဖြစ်စရာတစ်ခုရှိပါတယ်အဲ့ဒါကတော့ပေါင်းမင်တွေပါပဲဒီပေါင်းမင်တွေကိုရှင်းဖို့ဓာတုဗေဒပစ္စည်းတွေအသုံးပြုရင်မြေစီလွာကိုထိခိုက်နိုင်တယ်လို့ကိုကျန်းမာရေးအတွက်လည်းမကောင်းပါဘူးဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲစစ်မပူပါနဲ့ဒီနေ့ဗီဒီယိုမှာပွင့်ကျင်တဲ့ကျန်းမာရေးကိုမထိခိုက်ပဲအိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့တဘာဝပေါင်းသက်စေဘယ်လိုလုပ်ရမလဲဆိုတာကိုမျှဝေပေးသွားမှာပါဘာလို့တဘာဝပေါင်းသက်စေတွေကိုသုံးနိုင်လဲဆိုတော့တင့်ပွင့်ကြီးကိုလုံခြုံစေပါတယ်အိမ်မွေးတိရစ္ဆာန်လေးတွေနဲ့ကလေးတွေလည်းစိတ်ချရပါတယ်စေတသာပြီးအိမ်မှာအလွယ်တကူပြုလုပ်နိုင်ပါတယ်ပထမဆုံးနည်းလမ်းကတော့ရှာလကာရီကိုအခြေခံပြီးပြုလုပ်တဲ့နည်းပါလိုအပ်တဲ့ပစ္စည်းတွေကတော့ရှာလကာရီပကံစိတ်ဆက်ပြားရီစားတို့ပဲဖြစ်ပါတယ်ရှာလကာရီတကားလန်းပကံစိတ်ဆက်ပြားရီလက်ဖိတ်ဆောင်တစ်စုံလုံးကိုရောမွေပါပူပြီးပြင်းအားကောင်းရင်တော့စားလက်ဖိတ်ပကံလုံးတစ်လုံးစာခန့်ထည့်ပါပြီးရင်တော့ဒီတွေကိုဖြန်းပုံးနဲ့ထည့်ပြီးပေါင်းမင်တွေရဲ့အရွက်နဲ့ပစ္စည်းတွေကိုဆူရွှဲသွားအောင်ဖြန်းပေးပါနေရန်ကောင်းကောင်းရတဲ့အချိန်မိုးမရွာကလေးမှာဖြန်းတာအကောင်းဆုံးပါပဲနေရောင်ကြီးကပိုပြီးထိရောက်စေပါတယ်ဒုတိယနည်းလမ်းကတော့စားကိုအသုံးပြုပြီးပြုလုပ်တဲ့နည်းပါဒါပေမဲ့ဒီနည်းလမ်းကိုသေချာစဉ်းစားပြီးမှသုံးဖို့အကြံပြုချင်ပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့စားနဲ့ရေပဲဖြစ်ပါတယ်စားတစ်စရေနှစ်စပုံစံဖြစ်ရောမွေပြီးပေါင်းမင်တွေရဲ့အပေါ်ကိုတိုက်ရိုက်ဖြန်းပေးရပါမယ်တတိပြုမိုက်ချက်ကတော့စားကမြေစီလွာကိုပျက်စီးစေပြီးနောက်ပိုင်းအပင်တွေကိုစိုက်ပျိုးလို့မရအောင်ဖြစ်စေနိုင်ပါတယ်ဒါကြောင့်လမ်းဘေးကြောက်ခင်းပင်လိုမျိုးအပင်တွေမစိုက်ပျိုးတဲ့နေရာတွေမှာအသုံးပြုဖို့အကြံပြုချင်ပါတယ်နောက်ဆုံးနည်းလမ်းကတော့လွယ်ကူဆုံးနဲ့ထိရောက်ဆုံးနည်းလမ်းတစ်ခုပါပဲရင်သွေးပူပူသုံးပြီးရှင်းပစ်တာပါလုံနည်းကတော့ရွှေရှင်းပါတယ်ရေကိုစူအောင်တဲပါပြီးရင်စူနေတဲ့ရင်သွေးပူပူကိုပေါင်းမတွေရဲ့အရွက်နဲ့ပင်စီအောက်ခြေကိုတိုက်ရိုက်လောင်းချပေးပါအမြင့်ကိုပါရင်သွေးထည့်ရင်ပူကောင်းပါတယ်ရင်သွေးပူနဲ့လောက်တဲ့အခါကိုမလောင်းခြင်းနဲ့ပင်တွေကိုယ့်ရဲ့ခြေထောက်တွေကိုမထိအောင်သတိထားပေးပါဒီနည်းလမ်းတွေကတချို့ပေါင်းမင်တွေရဲ့တစ်ချိန်နဲ့မလုံလောက်ပဲထပ်ခါလုပ်ပေးရတာမျိုးလည်းရှိနိုင်ပါတယ်ဒါအပြင်ကိုဖြန်းတဲ့နေရာမှာကိုစိုက်ပျိုးတဲ့အပင်တွေမရှိသေးဘူးသတိထားပေးပါတဘာဝနည်းလမ်းတွေဖြစ်ပေမဲ့လိုအပ်တဲ့အပင်တွေပေါ်ကြောက်ရွံ့မိရင်ထိခိုက်နိုင်ပါတယ်ဒီဗီဒီယိုလေးကအသင့်အတွက်အကျိုးရှိတယ်ဆိုရင် like and share လေးလုပ်ပေးဖို့မမေ့ပါနဲ့ဦးနော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးကြပါဦးနော်အားလုံးပဲနေကောင်းကြမှာကြပါစေနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော်